မြစည်းမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာအောက်တိုဘာလ30ရက်နေ့တမင်းစည်းမပရိုင်တိုင်းမြစည်းမပင်မသတင်းစီစဉ်ကနေနှုတ်ခွန်းဆက်သလိုက်ပါတယ်ဒီစီစဉ်ကိုကျွန်မငူးခတ်တာနဲ့အတူကျွန်တော်ဆိုင်းခန့်တို့ကပူးတွဲတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့စီစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝဲတတီစူးစီးတင်ဆက်သွားဖို့ရှိနေပါတယ်ထိတ်တန့်သတင်းတွေရဲ့ခေါင်းစဉ်ကိုတော့ကိုဆိုင်းခန့်ကအရင်ဆုံးပြောပြပေးပါနော်ဒီနေ့မှာလည်းခါတိုင်းလိုပဲနောက်ဆုံးရသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မငူးခတ်တာရေးစစ်ကောင်စီခေါင်းဆောင်ရဲ့တရုတ်ခီးစဉ်အပေါ်ပြန်လည်သုံးသပ်စီလိုတယ်လို့ NUG ပြောလိုက်တဲ့သတင်းစစ်ကောင်စီလေကြောင်းတိုက်ခိုက်မှုကြောင့်ဗိုလ်မှူးအပါအဝင်စစ်တပ်ဝင်၄ဦးထပ်မံတေဆုံးခဲ့တဲ့သတင်းပေါ့မြုံနယ်အတွင်းမီးရှို့လူတက်လာတဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရပြီး၁၀ဦးတေဆုံးသွားတဲ့သတင်းကုန်းတွင်းဘိတ်လာအိုနိုင်ငံကို MOU စနစ်နဲ့မြန်မာလုပ်သားတွေဆေးလုပ်ဖို့ပြင်ဆင်နေတဲ့သတင်းနဲ့အစ္စရေးကဂါဇာကိုလေကြောင်းကနေထပ်မံတိုက်ခိုက်လို့လူတရာနီးပါးတေဆုံးတဲ့သတင်းတွေအပါအဝင်တခြားရေးကြီးသတင်းတွေစိတ်ဝင်စားဖွယ်သတင်းတွေနဲ့ဒီကနေ့အတွက်ငွေလဲနှုန်းနဲ့ကုန်စည်နှုန်းသတင်းတွေကိုလည်းတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကိုမငုခတ်တာကတင်ဆက်ပေးပါနော်တရုတ်ပြည်သူသမ္မတနိုင်ငံကစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုတရုတ်နိုင်ငံကိုဖိတ်ခေါ်ခြင်းပေါ်တရုတ်နိုင်ငံကတာဝန်ရှိသူတွေအနေနဲ့ပြန်လည်သုံးသပ်စေလိုတယ်လို့အမျိုးသားညွညွရေးအစိုးရ NUG သမ္မတရုံးပြောခွင့်ရဦးကျော်စောကပြောပါတယ်နိုဝင်ဘာလတွင်တရုတ်နိုင်ငံကအာရှအဖြစ်ကျင်းပမဲ့မဟာမဲခေါင်ဒေသခွဲမဲခေါင် sub region အစည်းအဝေးကိုစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တွားရောက်မဲ့အကြောင်းသတင်းမီဒီယာတွေကနေတဆင့်ကြားသိရတယ်လို့ NUG သမ္မတရုံးပြောခွင့်ရကပြောပါတယ်ပြည်သူလူထုကတည်ငြိမ်ငြိမ်းချမ်းပြီးစီးပွားရေးတိုးတက်တာကိုလိုလားပေမဲ့စစ်ကောင်စီကောင်းဆောင်မင်းအောင်လှိုင်နဲ့အပေါင်းပါတွေကပြည်သူလူထုရဲ့လိုလားချက်ကိုပြက်ပြားအောင်လှုပ်ဆောင်နေတယ်လို့ဆိုပါရယ်စစ်ကောင်စီကိုဖိတ်ခေါ်တာကြောင့်တရုတ်နိုင်ငံအပေါ်မြန်မာပြည်သူတွေရဲ့အထင်မြင်လွဲမှားမှုတွေကိုလှုပ်ဆော်ပေးရရောက်မှာကိုစိုးရင်ပူပန်မိတယ်လို့လည်းပြောပါရယ်အလားတူတရုတ်နိုင်ငံရဲ့တော်လိုင်းအင်အားစုတွေအပေါ်ဖိအားပေးမှုတွေကလည်းတရုတ်နိုင်ငံအပေါ်မြန်မာပြည်သူတွေရဲ့အထင်မြင်လွဲမှားမှုအမုန်းပွားစေနိုင်မှုတွေဖြစ်ပေါ်စေနိုင်တာကြောင့်ဆိုရင်ပူပန်ကြောင်းလဲဦးကျော်စောကပြောပါရယ်အဲ့ဒီခီးစဉ်ဟာစစ်ကောင်းဆောင်ရဲ့အာဏာသိမ်းကာလ၄နှစ်နီးပါးအတွင်းပထမဆုံးအကြိမ်တရုတ်ခီးစဉ်ဖြစ်ပါရယ်ရှင်မြန်မာနိုင်ငံဆိုင်ရာကုလအထူးကိုယ်စားလှယ်နဲ့စစ်ကောင်းဆောင်တို့တွေ့ဆုံလိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်ဒီအကြောင်းအရာပြည်စုံကိုတော့မြစည်းမဝိုင်းတော်သူမတ်ရွှေကြည်ကပေးပို့တင်ဆက်ထားတာပဲဖြစ်ပါတယ်မြန်မာနိုင်ငံဆိုင်ရာကုလအထူးကိုယ်စားလှယ်မစ်ဂျူလီဘစ်ရှော်ဟာနေပြည်တော်မှာအာဏာသိမ်းစစ်ကောင်းဆောင်မင်းအောင်လှိုင်နဲ့တွေ့ဆုံခဲ့တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်စစ်ကောင်းဆောင်နဲ့တွေ့ဆုံခဲ့ကြောင်းဂျူလီဘစ်ရှော့ကကုလအစည်းအဝေးတစ်ခုမှာအော်တိုဘာလ29ရက်နေ့ကပြောကြားခဲ့တာလို့ဆိုပါတယ်နိုင်ငံတော်တိုက်ပွဲတွေဆက်ဖြစ်နေရင်ပြည်သူတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းရမှာတိုးတက်မှုအနည်းငယ်ပဲရှိနိုင်တာကြောင့်မြမအရေးမှာသက်ဆိုင်သူအားလုံးကလက်ရှိအခြေအနေထက်ကြော်လွန်ပြီးဆောင်ရွက်ဖို့လိုတယ်လို့ဂျူလီဘစ်ရှော့ကပြောပါတယ်မြမအကြက်တဲဟာမေးပျောက်ခံဖြစ်လာနေတယ်လို့လည်းအထူးကိုယ်စားလှယ်ကတည်ပြီးပါတယ်အကြမ်းဖက်မှုတွေအဆုံးသတ်ဖို့တာဝန်ယူမှုတာဝန်ခံမှုရှိစေဖို့နဲ့ကုလသမဂ္ဂနဲ့ထောက်ပံ့ကူညီရေးအဖွဲ့အစည်းတွေဝင်ရောက်နိုင်ဖို့အတွက်ဘလို့နီးနဲ့မဆိုပြန်လည်တင့်မြတ်ဖို့လိုတယ်လို့ဆိုပါတယ်ဒါအပြင်မစ်ဂျူလီဘစ်ရှော့ကကုလသမဂ္ဂရဲ့မူပေါင်းတွေထဲကနေအထူးကိုယ်စားလှယ်တဦးလှူဆောင်နိုင်စွမ်းကိုအခြေခံပြီးသက်ဆိုင်ရာပါဝင်ပတ်သက်သူတွေနဲ့ထိတွေ့ဆက်ဆံမှုမှာဗမလိုက်ရေးမူအရာမြမအရေးသက်ဆိုင်သူအားလုံးနဲ့ထိတွေ့ခဲ့တာကိုလည်းသူကပြောပါတယ်။ဒါကြောင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD အမျိုးသားညီညွတ်ရေးအစိုးရ NUG အတိုင်းဝန်ခံကောင်စီ NUCC ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH တိုင်းသားလက်နက်ကိုင်အဖွဲ့တွေအရက်ဖတ်အဖွဲ့အစည်းတွေအမျိုးသမီးအဖွဲ့အစည်းတွေလူ့အခွင့်အရေးဆောင်ရွက်နေသူတွေကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကကိုယ်စားလှယ်တွေနဲ့လည်းတွေ့ဆုံထားတယ်လို့သူကဆိုပါတယ်။ဩစတြေးလျနိုင်ငံသားရေးဝန်ကြီးဟောင်းဂျူလီဘစ်ရှော့ကိုကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကသူ့ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်အဖြစ်ပြီးခဲ့တဲ့ဧပြီလဆန်းပိုင်းမှာခန့်အပ်ခဲ့တာဖြစ်ပါတယ်တရုတ်နဲ့ထိုင်းနယ်စပ်မှာသွင်းကုန်တွေတင်းကျပ်တာကြောင့်ကုန်ပစ္စည်းပြက်လက်လာတဲ့သတင်းကိုလည်းမြစည်းမဝိုင်းတော်သူမတ်ရွှေကြည်ကပဲဆက်လက်တင်ဆက်ပေးမှာပါရှင်စစ်ကောင်စီကတရုတ်နဲ့ထိုင်းနိုင်ငံနှစ်ဖက်စလုံးမှာမြန်မာနိုင်ငံကိုပို့မဲ့သွင်းကုန်တွေကိုတရားမဝင်ကုန်စည်ဆိုပြီးတင်းတင်းကြပ်ကြပ်စစ်ဆေးနေတာတွေကြောင့်လူသုံးကုန်နဲ့စားတောက်ကုန်ပစ္စည်းတွေပြက်လက်လာပြီးဈေးနှုန်းနဲ့အဆမတန်မြင့်တက်နေတယ်လို့ကုန်တယ်တွေနဲ့လုပ်ငန်းရှင်တွေကပြောပါရယ်အောက်တိုဘာလဆန်းပိုင်းကစပြီးမွန်ပြည်နယ်ကရင်ပြည်နယ်နဲ့မန္တလေးတိုင်းထဲမှာပြည်ပထုတ်ကုန်ပစ္စည်းတွေကိုလမ်းကြောင်းမှာပဲစစ်ဆေးဖမ်းဆီးတာတွေအပြင်ဂိုဒေါင်တွေနဲ့ဈေးကွက်ထဲရဲ့ထိဆင်းပြီးစစ်ဆေးဖမ်းဆီးတာတွေကိုစစ်ကောင်စီဘက်ကဇက်တိုက်လှုပ်ဆောင်နေတာပါအထူးသဖြင့်
ထိုင်းနိုင်ငံကဝင်ရောက်လာတဲ့ကုန်စည်တွေအများဆုံးဖမ်းဆီးခံရပြီးမန္တလေးမြို့မှာတော့တရုတ်နိုင်ငံထုတ်ကုန်ပစ္စည်းတွေကိုပါဖမ်းဆီးနေတယ်လို့ကုန်ပစ္စည်းမျိုးစုံလက်လီလက်ကားရောင်းချသူတွေကပြောပါရတယ်။တိုင်းသားလက်နက်ကိုင်အဖွဲ့တွေထိန်းချုပ်ထားတယ်။တရုတ်မြန်မာနယ်စပ်တခြားကုန်သွယ်ရေးကိစ္စခန်းအလုံးနီးပါးကိုတရုတ်ဘက်ကပိတ်ပစ်လိုက်တယ်လို့မြန်မာနယ်စပ်ကဒေသခံတွေအတွက်တင်သွင်းနေတဲ့စားတောက်ကုန်အပါအဝင်အခုမဆောင်ထားတဲ့ပစ္စည်းတွေကိုလည်းအခုရက်ထဲမှာစစ်ဆေးနေပါဗျ။ဒါအပြင်ထိုင်းနိုင်ငံထုတ်ကုန်ပစ္စည်းတွေတဲကလူသုံးကုန်နဲ့စားတောက်ကုန်ပစ္စည်းအများစုဟာဈေးကွက်ထဲမှာပစ္စည်းပြက်လက်လာနေပြီးဈေးနှုန်းလည်းနှစ်ဆကျော်အထိတဖြည်းဖြည်းချင်းတက်လာတယ်လို့ကုန်တယ်တွေကပြောပါဗျ။အော်တိုဘာလ9ရက်ကပြုလုပ်တဲ့တရားမဝင်ကုန်စည်တိုက်ဖျက်ရေးအစည်းအဝေးမှာဒုတိယစစ်ကောင်ဆောင်စိုးဝင်းကတရားမဝင်ကုန်သွယ်မှုကိုထိရောက်စွာတိုက်ဖျက်ဖို့ညွှန်ကြားခဲ့ပြီးနောက်အခုလိုဖမ်းဆီးတာတွေပုံများလာတာလို့နေဆက်ကုန်သည်တွေကပြောပါတယ်စစ်ကောင်စီဟာနေဆက်ကဝင်လာတဲ့ကုန်ပစ္စည်းတွေကိုသိမ်းဆီးတဲ့အပြင်တည်ဆောင်လာတဲ့ယင်တွေကိုပါသိမ်းယူနေတယ်လို့လည်းကုန်သည်တွေကပြောပါတယ်အော်တိုဘာလ21ရက်နေ့ကနေ24ရက်နေ့အထိ4ရက်အတွင်းမှာတင်ကြံ့ငွေတန်900ကျော်တန်ဖို့ရှိတဲ့တရားမဝင်ကုန်ပစ္စည်းတွေဖမ်းဆီးရမိခဲ့တယ်လို့စစ်ကောင်စီကအော်တိုဘာလ25ရက်နေ့မှာထုတ်ပြန်ထားပါတယ်တရားမဝင်ကုန်သွယ်မှုဟာရေရှည်ရက်တည်ရေးကိုချိန်ဆနေတာကြောင့်အရေးယူဆောင်ရွက်တာတွေပုံမှုကြက်မှတ်ဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။တစ်ချိန်တည်းမှာပဲထိုင်းနယ်စပ်ကဝင်လာတဲ့လူသုံးကုန်စားတောက်ကုန်တွေကိုလည်းတူလောင်ရောင်းချနေသူတွေကိုမြန်မာစစ်ကောင်စီကဒီအပိုင်းထဲမှာစစ်ဆေးဖမ်းဆီးမှုတွေပြုလုပ်နေပါတယ်။ထိုင်းကုန်ပစ္စည်းတွေကိုတရားမဝင်ကုန်ပစ္စည်းဖြစ်တယ်ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီဘက်ကလိုက်လံဖမ်းဆီးနေတဲ့အတွက်ကုန်ပစ္စည်းရှားပါးပြက်လက်မှုနဲ့ကြုံတွေ့လာရနိုင်တယ်လို့စီဝါရေးပညာရှင်တွေကပြောကြားထားပါတယ်မြန်မာနိုင်ငံမှာစစ်ကောင်စီလက်ထက်2022ခုနှစ်ဇန်နဝါရီလကနေ2024ခုနှစ်ဩဂတ်လအထိတရားမဝင်ကုန်သွယ်မှုအမှုတွေပေါင်း 14,000 ကျော်ရှိခဲ့ပြီးခံမှန်းတန်ဖိုး 7,300 ဘီလီယံကျော်ဖမ်းဆီးရမိခဲ့တယ်လို့စစ်ကောင်စီရဲ့အချက်လက်တွေရသိရပါတယ်ဖမ်းဆီးရမိတဲ့ကုန်ပစ္စည်းတွေထဲမှာတော့လိုင်စင်မဲ့မော်တော်ယာဉ်နဲ့တရားမဝင်ကုန်စည်တင်မော်တော်ယာဉ်တွေအများဆုံးဖြစ်ပြီးလုပ်ငန်းသုံးကုန်ချမ်းပစ္စည်းတွေကဒုတိယအများဆုံးဖြစ်ခါယင်းနှမြုပ်နှံမှုကုန်ပစ္စည်းတွေကတတိယအများဆုံးဖြစ်တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ထားပါတယ်။ Electronic ပစ္စည်း၊ဆက်ရံတရား၊အဝတ်ထည်တွေကိုတရားမဝင်မတင်သွင်းဖို့အဓိကကန့်သတ်ထားတယ်လို့လည်းပြောကြားထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကဖမ်းဆီးရမိထားတဲ့စစ်တုပ်ပန်းတွေထားရှိရာအချုပ်ထောင်ကိုစစ်ကောင်စီတပ်ဖွဲ့ကဒုတိယအကြိမ်လေးချောင်းတိုက်ခိုက်မှုကြောင့်ဘုံမူတူအပါဝင်စစ်တုပ်ပန်း၄ဦးသေဆုံးပြီး၁ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ MDY PDF ကဒီကနေ့အော်တိုဘာလ30ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အော်တိုဘာလ30ရက်နေ့မနက်တနားမှာစစ်တုပ်ပန်းတွေထားရှိတဲ့အချုပ်ထောင်ကိုစစ်ကောင်စီတပ်ဖွဲ့ကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။ MDY PDF ကထုတ်ပြန်ထားတဲ့စည်ရင်းအရသေဆုံးသူတွေဟာဘုံမူနေဝင်43နှစ်တက်ကြက်ကိုကိုအောင်49နှစ်တက်ကြက်ကြီးစီအောင်လွင်49နှစ်နဲ့ဖြူစောတီဂျော်နီအောင်54နှစ်တို့ဖြစ်ကြပါတယ်ထုတ်ပြန်ထားတဲ့ဓာတ်ပုံတွေအရအဆောက်အဦးနှစ်ခုထပ်မနေဆူဆူရွရွပျက်စီးခဲ့ပြီးပျက်စီးမှုအသေးစိတ်အခြေအနေကိုတော့မသိရသေးပါဘူးစစ်ကောင်စီတပ်ဟာသူတို့ရဲ့တပ်ဖွဲ့ဝင်တွေရှိရာအဲ့ဒီအချုပ်ထောင်နေရာကိုဒုတိယအကြိမ်မြောက်လေကြောင်းကနေတိုက်ခိုက်ခဲ့တာဖြစ်ပြီးပြီးခဲ့တဲ့အောက်တိုဘာလ28ရက်ည6နာရီခွဲအချိန်မှာပထမဆုံးအကြိမ်ဖြစ်လေကြောင်းတိုက်ခိုက်ခဲ့ပါတယ်ပထမဆုံးအကြိမ်လေကြောင်းတိုက်ခိုက်မှုမှာဘလူးစစ်ကြောင်းကစစ်တုပ်ပန်းတွေအပါအဝင်12ဦးသေဆုံးပြီး60ဦးခန့်ဒဏ်ရာရရှိခဲ့တယ်လို့ MDY PDF ကအော်တိုဘားလ29ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။နှစ်ရက်တာတိုက်ခိုက်မှုအတွင်းစုစုပေါင်း16ဦးသေဆုံးခဲ့ပြီး12ဦးကတော့စစ်တုပ်ပန်းတွေဖြစ်ပါတယ်။၄ဦးကတော့ကျွန်တော်တို့စုံစမ်းစစ်ဆေးနေစေတန်ရတရားခံတွေဖြစ်ပါတယ်လို့မန္တလေး PDF ရဲ့ပြန်ကြားရေးတာဝန်ခံကိုအော့စမွန်ကပြောပါတယ်။အဲ့လိုတိုက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရရှိသူတွေကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးအနေနဲ့ဆေးကုသပေးနေကြောင်းကိုလည်းအတည်ပြုထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကစစ်ဆင်ရေးတွေအတွင်းဖမ်းဆီးရမိတဲ့စစ်တုပ်ပန်းတွေကိုဥပဒေနဲ့အညီကောင်းမွန်စွာထားရှိထားပေမဲ့စစ်ကောင်စီတပ်ကသူတို့တပ်ဖွဲ့ဝင်တွေကိုပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။မကွေးတိုင်းပေါင်းမြို့နယ်အတွင်းမှာရှိတဲ့စစ်ပေးရှောင်လူနေအိမ်တွေကိုမီးရှို့ပြီးဒေသခံတွေကိုတပ်ဖြတ်လာတဲ့စစ်ကြောင်းကိုကာကွယ်ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့တာမှာစစ်ကောင်စီတပ်သား10ဦးသေဆုံးခဲ့တယ်လို့ပေါင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကမနေ့ကအောက်တိုဘာလ29ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်
ပေါင်းမြို့နယ်ဒီတော့ကွင်းရွာအခြေဆိုင်ပြူစောတိအဖွဲ့ဝင်တွေနဲ့စစ်ကောင်စီပူးပေါင်းအင်အားတရာလောက်ဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝစ်စုံတွေဝစ်စင်ကအော်တိုဘာလ၂၈ရက်နေ့မနက်၅နာရီအချိန်လောက်မှာရန်ကင်းကျေးရွာမြောက်ဖက်မှာရှိတဲ့ဒီတော့ကွင်းစစ်ဘေးရှောင်ပြည်သူနေခုနှစ်လုံးနဲ့စေကန်တစ်ခုလုံးကိုမီးရှို့ခဲ့တာပါ။ အိနောက်ဒေသခံနှုတ်ဖြစ်တဲ့ဦးထေအောင်ကိုတပ်ဖြတ်ခဲ့ပြီးဦးတန်းစိန်ဆိုသူကိုနေအတွင်းမီးရှို့တပ်ဖြတ်ကတန်ကတော့တပါးနဲ့ဒေသခံ၁၉ဦးကိုလည်းဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုပါရယ်။အဲဒီစစ်ဘေးရှောင်စခန်းအတွင်းဝင်ရောက်စီးနင်းပစ်ခတ်တဲ့အချိန်ပြည်သူ၄ဦးတန်းရရှိခဲ့ပြီးတအုံးမှတပ်အနေရဲ့စွန့်ရရတဲ့အခြေအနေရှိတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်။ဒေ
်မှာစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့သတင်းကြိုရထားတဲ့အတွက်အဲဒီစစ်ကြောင်းပြန်ဆုံမှစောင့်ပြီးအနီးကပ်ကင်းဘုံယူပြီးကြားဖြတ်တိုက်ခိုက်ခဲ့တာပါလို့ပေါင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖသတင်းနဲ့ပြန်ကြားရေးတာဝန်ခံကိုစစ်မုံကမစ္စမကိုပြောပါရယ်တနအီကျော်ဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား10ဦးသေဆုံးတာကိုမျက်မြင်တွေ့ရှိခဲ့ရပြီး MH3 တလက် G3 တလက်ကာပိုင်တလက်နဲ့ဆက်ဆက်တဲ့စစ်ပစ္စည်းအသုံးဆောင်တွေကိုသိမ်းဆည်းရမိခဲ့တယ်လို့ဆိုပါရယ်တိုက်ပွဲဖြစ်ပွားနေချိန်အတွင်းမုံရွာမြို့အခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခါကနေလာတဲ့ MI-35 ရဟတ်ယာဉ်နဲ့စစ်ကူလာခဲ့ပြီးပောက်ပကဖကရဲဘော်တအူးနဲ့ပခုတ်ကူခိုင်တရင်ဆက်နှစ်ရဲဘော်တအူးကြာဆုံးခဲ့တယ်လို့ထုတ်ပြန်ချက်မှအသိပေးထားပါတယ်တိုက်ပွဲမှာစစ်ကောင်စီတပ်သားတွေတေဆုံးတန်ရရှိမှုနဲ့ပတ်သက်ပြီးမစည်းမအနေနဲ့တရားအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူးတိုက်ပွဲပြီးစစ်ကောင်စီတပ်ဟာဒီတို့ကွင်ပြူစောတိကျေးရွာဘက်ကိုဆုတ်ခွာသွားခဲ့တယ်လို့သိရပါတယ်အဲ့ဒီတိုက်ပွဲကိုပေါင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖပခုတ်ကူခိုင်တရင်ငါစစ်နှစ်နဲ့တရင်ဆက်ရှိတို့ကပူးပေါင်းခဲ့တာဖြစ်တယ်လို့သိရပါဗျ။စစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားတဲ့ဒေသခံ18ဦးကိုဘယ်နေရာမှာဖမ်းဆီးထိန်းသိမ်းထားတယ်ဆိုတာကိုမသိရှိရသေးပေ။မိသားစုဝင်တွေနဲ့လည်းအဆက်အသွယ်မရရှိသေးဘူးလို့ပကဖသတင်းပြန်ကြားရေးတာဝန်ခံကပြောဆိုခဲ့ပါတယ်ရှင်။ကုန်းတွင်းပိတ်လာအိုနိုင်ငံကို MOU စနစ်နဲ့မြန်မာလူသားတွေစေလွတ်ဖို့ပြင်ဆင်နေတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ဒီအကြောင်းအရာပြည်စုံကိုတော့မြစီမဝိုင်းတော်သူမတ်ရွှေကြီးကပြပုတ်တင်ဆက်ထားတာပဲဖြစ်ပါတယ်။အာဆီယံဒေသအတွင်းကုန်းတွင်းပိတ်နိုင်ငံဖြစ်တဲ့လာအိုနိုင်ငံနဲ့အလုတ္တမားရေးရာပူးပေါင်းဆောင်ရွက်ရေးလက်မှတ်ရေးထိုးပြီးနောက်ပိုင်းမြန်မာဘက်ကနေအလုတ္တမားတွေစေလွှတ်နိုင်ဖို့အေဂျင်စီတွေအနေနဲ့ပြင်ဆင်နေကြောင်းပြပအလုတ်ကန်ရှာဖွေရေးအေဂျင်စီတိုင်းဝန်ထံကနေသိရပါဗျ။လာအိုနိုင်ငံကိုမြန်မာအလုတ္တမား MOU စနစ်နဲ့စတင်စေလွှတ်တော်မှာဖြစ်ပြီးဝန်ဆောင်ကားအဖြစ်ငွေကျပ်10သိန်းရယူကြောင်းပြပလုပ်ကိုင်အေဂျင်စီတစ်ခုကပြောပါတယ်။ရခိုင်ကလာအိုနိုင်ငံကိုအလုတ်သွားရောက်လုပ်ကိုင်သူနေပါပေမဲ့လည်းပြည်တွင်းမှာအလုတ်ကိုင်ခွင်လန်းရှာပါလာတာကြောင့်လာအိုနိုင်ငံကိုတရားဝင်ထက်တရားမဝင်သွားရောက်သူတွေပုံမှုများပြလာခဲ့ပါတယ်။လာအိုနိုင်ငံရဲ့လုခနှုံထားဟာမြန်မာလုပ်သားတွေသွားရောက်လုပ်ကိုင်မှုများတဲ့ထိုင်းနဲ့မလေးရှားနိုင်ငံတို့လောက်မများပေမဲ့လည်းပြည်တွင်းလူအားကထက်တာလွန်နာကြောင့်သွားရောက်မှုတွေရှိနေတာလည်းဖြစ်ပါတယ်။လာအိုနိုင်ငံမှာရှိတဲ့စက်ရုံလုံယုံတွေမှာတလကိုအခြေခံအလုတ်သမားတအူးအတွက်အနိုင်ဆုံးငွေကျပ်10သိန်းဝန်းကျင်ရရှိနိုင်ပြီးအချိန်ပိုနဲ့အခြားခံစား권တွေရရှိနိုင်ကြောင်းလက်တလောစက်ရုံစောက်လုပ်ရေးနဲ့တရုတ်နိုင်ငံသားများရင်းနှီးမြှုပ်နှံထားတဲ့စက်ရုံတွေကအဓိကမြန်မာအလုတ်သမားတွေကိုခေါ်ယူတာဖြစ်ကြောင်းရခိုင်ကလေးကမဲခေါင်မြစ်ကိုဖျက်ကူးပြီးမြန်မာအလုတ်သမားတွေရောက်ရှိအလုပ်လုပ်နေခြင်းဖြစ်ပြီးရောက်ရှိနေတဲ့မြန်မာအလုပ်သမားအရေးအတွက်မှာလာအိုမှာတောင်းတဲ့ချီရှိနေပြီလို့သိရပါဗျ။လာအိုအစိုးရကအခုနှစ်ဧပြီလမှာတရားမဝင်နိုင်ငံသားတအလုပ်သမားတွေကိုဗီဇာထုတ်ပေးတာနဲ့တရားဝင်နိုင်ငံသားတအလုပ်သမားတွေအတွက်အလုပ်လုပ်ခွင့်တက်တန်းတိုးပေးတာတွေကိုလွယ်ကူချုံးဝေစေမယ့်အစီအမံသစ်တွေအကောင့်ထဲပေါ်ဆောင်ရွက်နေတယ်လို့လာအိုအစိုးရကတရားဝင်သတင်းထုတ်ပြန်ထားပါဗျ။မြန်မာစစ်ကောင်စီနဲ့အပေါင်းအပါတွေကို EU, UK, ကနေဒါတို့ကတန်ခတ်ပိတ်ဆို့မှုတွေထပ်မံပြုလုပ်နေတဲ့သတင်းကိုဆက်လက်ကြည့်လိုက်အောင်ပါ။ဒီအကြောင်းအရာကိုလည်းမစီမဝိုင်းတော်သူမရွှေကြီးကပဲပြပို့တင်ဆက်ထားတာပါရှင်။မြန်မာစစ်တပ်ရဲ့စစ်လက်နက်နဲ့ငွေကြေးရရှိမှုတွေကိုပြစ်မှတ်ထားတဲ့တန်ခတ်ပိတ်ဆို့မှုတွေထပ်မံပြုလုပ်လိုက်ကြောင်းဗြိတိန်၊ဥရောပသမဂ္ဂနဲ့ကနေဒါနိုင်ငံတို့ကအသီးသီးထုတ်ပြန်ကြေညာလိုက်ပါတယ်။ကြားဖြန့်အွန်လိုင်းငွေလိမ်ကိန်းတွေနဲ့ဆက်ဆက်ပတ်သက်တဲ့ကရင်နယ်ကြားဆောင်တပ် BGF ကောင်းဆောင်ဘိုးမူကြီးစောချစ်သူအပါအဝင်မြန်မာစစ်တပ်အတွက်လေရင်လောင်စာစီစက်ကရီယာတွေပံ့ပိုးပေးနေတဲ့ကုမ္ပဏီ၅ခုကိုထပ်ပြီးအရေးယူပိတ်ဆို့လိုက်တယ်လို့ UK တန်ရုံမြန်မာကအောက်တိုဘာလ29ရက်ကထုတ်ပြန်ပါတယ်။ထိုင်းမြန်မာနယ်စပ်မြောက်ရီမြို့နာကရွှေကုတ်ကိုမြို့အပါအဝင်
ဒေတာအတွင်းမှာတော့ကြားဖြန့် online လိမ်လည်မှုမူရစေဝါနဲ့လူကုန်ကူးမှုတွေအပါအဝင်နိုင်ငံဖြတ်ကျော်ရာဆွေးမှုတွေအတွက်အချက်အခြာနေရာဖြစ်နေပြီးအတက်မှလိုအပ်ပေးခိုင်းစေမှုနဲ့ညှဉ်းပန်းနှိပ်စက်မှုတွေအပါအဝင်ကြီးမားတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုကြုံတွေ့နေရတယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။အဲ့ဒီစီးရင်မှာဗြိတိန်နဲ့မိတ်ဖက်ဖြစ်တဲ့ဥရောပသမ္မတအပါအဝင်ကနေဒါနိုင်ငံတို့နဲ့အတူစစ်တပ်ရဲ့ရန်ပုံငွေလောင်စာဆီနဲ့ပစ္စည်းကရိယာအရင်းအမြစ်တွေလာရာလမ်းကြောင်းကိုပို့ပြီးကန့်သက်ပိတ်ဆို့လိုက်တာလို့ဖော်ပြထားပါဗျ2024ခုနှစ်ပြီးခဲ့တဲ့ဩဂတ်လထဲမှာပဲစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကအကြိမ်အရေအတွက်အများဆုံးမှတ်တမ်းတင်ခဲ့ပြီးအရက်သားတည်ဆုံတဲ့အရေအတွက်ကလည်းဒါစင်နဲ့ချီရှိခဲ့တယ်လို့ထုတ်ပြန်ချက်ကဆိုပါတယ် UK ဟာမြန်မာစစ်တပ်စီကိုပစ္စည်းကရိယာတွေနဲ့လေဆောင်လောင်စာတွေဖြန့်ဖြူးရောင်းချနေသူတွေကိုပြစ်မှတ်ထားတဲ့ပိတ်ဆို့အရေးယူမှုအသစ်တွေထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်။ UK ရဲ့မိဖတ်တွေဖြစ်တဲ့ EU နဲ့ကနေဒါနိုင်ငံတို့နဲ့အတူစစ်တပ်ရဲ့ရန်ပုံငွေပစ္စည်းကရိယာတွေနဲ့အရေးအမြစ်တွေရယူသုံးစွဲခွင့်ကိုပုံမူကန့်သတ်လိုက်တာဖြစ်ပါတယ်။ကနေဒါအစိုးရရဲ့ထုတ်ပြန်ချက်မှာတော့မြန်မာစစ်တပ်စီစစ်လက်နက်ပစ္စည်းတွေထောက်ပံ့နေတဲ့လူပုဂ္ဂိုလ်3ဦးနဲ့အဖွဲ့အစည်း4ခုကိုပိတ်ဆို့အရေးယူမှုတွေပြုလုပ်သွားမယ်လို့ဖော်ပြပါရယ်။ကနေဒါနိုင်ငံအနေနဲ့လက်တလောချိန်အထိမြန်မာနိုင်ငံမှာပြီးခဲ့တဲ့2021ခုနှစ်ဆီယနာသိမ်းပြီးနောက်အရေးယူပိတ်ဆို့တန်ခတ်စည်းရင်မှာလူပုဂ္ဂိုလ်62ဦးနဲ့အဖွဲ့အစည်း45ခုကိုစည်းရင်ပြုစုထားတယ်လို့ထုတ်ပြန်ထားပါရယ်။ဥရောပသမဂ္ဂ EU ကတော့ကုမ္ပဏီ3ခုနဲ့လူပုဂ္ဂိုလ်3ခုကိုထပ်တိုးအရေးယူလိုက်တာကြောင့်မြန်မာနိုင်ငံမှာတန်ခတ်ပိတ်ဆို့အရေးယူထားသူစုစုပေါင်း106ဦးထိရှိလာတဲ့အပြင်အဖွဲ့အစည်း22ခုကိုလည်းအရေးယူထားကြောင်းထုတ်ပြန်ချက်မှာထည့်သွင်းပြောကြားထားပါရယ်။အရေးယူခံရသူတွေဟာကရင်ပြည်နယ်မြောက်ရီမြို့အနီးကရွှေကုတ်ကို KK ပတ်တိုလိုနီယာတွေကအွန်လိုင်းငွေလိမ်လုပ်ငန်းတွေနဲ့ပတ်သက်နေတာလို့ EU ကပြောကြားထားပါရယ်။အရေးယူထားသူတွေနဲ့အဖွဲ့အစည်းတွေအကျိုးအမြတ်ရှိစေမဲ့ကိစ္စတွေကိုဓာတ်ရိုက်ဖြစ်စေ၊သွေးဝိုက်ပြီးဖြစ်စေဆောင်ရွက်မှုတွေကိုတားမြစ်ထားတယ်လို့ဆိုပါရယ်။ဒါအပြင်အရေးယူတဲ့စီးရင်ထဲမှာပါဝင်နေသူတွေကိုဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေစီခရီးတော်လာခွင့်လဲပိတ်ပင်ထားပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးနိုင်ငံတကာသတင်းတွေဘက်ကိုကြည့်လိုက်အောင်ပါ။အစ္စရေးကဂါဇာကိုလေကြောင်းကနေထပ်မံတိုက်ခိုက်လို့လူ100နီးပါးတေဆုံးတဲ့သတင်းကိုမှုကတင်ဆက်ပေးထားပါတယ်။ဂါဇာမှာရှိတဲ့လူနေအဆောက်အုံတစ်ခုကိုအစ္စရေးကအောက်တိုဘာလ29ရက်နေ့မှာလေကြောင်းကနေတိုက်ခိုက်ခဲ့တာကြောင့်လူပေါင်း100နီးပါးသေဆုံးသွားတယ်လို့ဂါဇာအခြေဆိုင် AFP ကောက်ွယ်အင်ဂျင်စီတစ်ခုကပြောကြားခဲ့ပါတယ်။အစ္စရေးဟာဂါဇာနဲ့လေဗနွန်မှာထိုးစစ်ဆင်မှုတွေဆက်လုပ်နေတာကြောင့်ကယ်ဆယ်ရေးသမားတွေကအသက်ရှင်ကျန်ရစ်သူတွေကိုရှာဖွေကယ်ဆယ်ရေးတွေလုပ်ဆောင်နေပါတယ်။ကလင်းငယ်အများပြားသေဆုံးခဲ့ရတဲ့အဲ့ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးထိုင်းလန်တုံးလုံးမိကြောင်အမေရိကန်နိုင်ငံကပြောကြားခဲ့ပါတယ်။အမေရိကန်ဟာအစ္စရေးရဲ့အဓိကမဟာမိတ်ဖြစ်ပြီးအစ္စရေးကိုကြောထောက်နောက်ခံပေးနေတဲ့နိုင်ငံလည်းဖြစ်ပါတယ်။ကုလသမဂ္ဂရဲ့ပါလက်စတိုင်းဒုက္ခသည်များဆိုင်ရာအကူအညီပေးရေးလုပ်ငန်းအင်ဂျင်စီ UNRWA ကိုပိတ်ပင်ဖို့အစ္စရေးလွှတ်တော်ကတခဲနဲ့မဲခွဲဆုံးဖြတ်ခဲ့တဲ့အပေါ်နိုင်ငံတကာကဝေဖန်နေချိန်မှာအစ္စရေးကအခုလိုဖုံးကျဲတိုက်ခိုက်ခဲ့တာပါ။UNRWA ဟာဂါဇာကမ်းမြောင်ဒေသနဲ့အနောက်ဘက်ကမ်းမှာရှိတဲ့ပါလက်စတိုင်းပြည်သူကိုအဓိကအကူအညီပေးနေတဲ့ကုလသမဂ္ဂအဖွဲ့အစည်းတစ်ခုဖြစ်ပါတယ်ပါလက်စတိုင်းကယ်ဆယ်ရေးသမားတွေနဲ့ဝန်내ပူဆွေးနေကြတဲ့မိသားစုဝင်တွေဟာဂါဇာမြောက်ပိုင်းဘေလာဟီရာမြို့ကပြိုကျပျက်စီးသွားတဲ့ငါးထပ်တိုက်အနည်းမှာစုဝေးခဲ့ကြပါတယ်။အပေါ်ထပ်ပြတင်းပေါက်ကနေသပင်ရှိရှိနဲ့ရုပ်အလောင်းတစ်ခုတွဲလောင်းကျနေပြီးစောင်းတွေနဲ့ပတ်ထားတဲ့ရုပ်အလောင်းတွေကိုလမ်းပေါ်မှာစီချထားပါတယ်။ထိုင်းလန်တုံးလုံးနေတဲ့မိသားစုဝင်တွေဟာသူတို့ရဲ့ချစ်ခင်ရသူတွေကိုရှာဖွေနေကြပါတယ်။ဘေလာဟီရာမြို့ကအဘူနက်မိသားစုဟာအိမ်ရမှာလူအစုလိုက်အပြုံလိုက်တက်ဖြတ်ခံရမှုအတွေ့တေဆုံသူ63ယောက်တိရှိခဲ့ပြီးလူပေါင်း40ကျော်ဟာအပျက်စီးတွေရဲ့အောက်မှာပျောက်ဆုံးနေဆဲဖြစ်တယ်လို့ဂါဇာအရက်ဖတ်ကာကွယ်အေဂျင်စီရဲ့ပြောရေးဆိုခွင့်ရှိသူမာမုတ်ဘက်ဆယ်က AFP သတင်းဌာနကိုပြောကြားခဲ့ပါတယ်အစ္စရေးစစ်တပ်ကတော့အရီတက်ခိုက်မှုနဲ့ပတ်သက်တဲ့အစီရင်ခံစာတွေရောက်မလာသေးဘူးလို့ပြောဆိုထားပါတယ်။အစောပိုင်းကထုတ်ပြန်ကြမှာတော့အစ္စရေးတပ်ဖွဲ့ဝင်တွေဟာဟာမတ်တိုက်ခိုက်ရေးသမား40ကိုတုတ်တင်နိုင်ခဲ့ပြီးအစ္စရေးစစ်သား4ယောက်သေဆုံးခဲ့တယ်လို့ဖော်ပြထားပါတယ်။ပောက်ကွဲမှုကညပိုင်းမှာဖြစ်ခဲ့တာပါ။အစကတော့လက်နက်ကြီးနဲ့ပစ်တယ်လို့ထင်တာ။မနက်လင်းတော့မှအပျက်စီးတွေအောက်ကနေလူသေးလောင်းတွေကိုလက်အင်္ကာတွေနဲ့တရားရသူတွေကိုဆွဲထုတ်နေသူတွေကိုတွေ့ခဲ့ရတာလို့အသက်30အရွယ်ရာဘီအယ်ရှန်တာဂလီကပြောကြားခဲ့ပါတယ်။
တေဆုံးသူအများစုဟာအမျိုးသမီးတွေနဲ့ကလေးငယ်တွေဖြစ်ပြီးလူတွေကတရားရသူတွေကိုကယ်ဖို့ကြိုးစားနေကြပေမဲ့စေးရုံစေးကန်းရဲလို့မင်မယားရမရှိကြောင်းသူကပြောကြားခဲ့ပါတယ်။ဒါဟာထိတ်လန့်တုံ့လောက်ဖွယ်ရာကောင်းတဲ့ဖြစ်ရပ်တစ်ခုပါလို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူမက်ရှူးမီလာကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အဲဒီမှာဖြစ်ပျက်ခဲ့တာတွေနဲ့ပတ်သက်ပြီးအစ္စရေးအစိုးရတာဝန်ရှိသူတွေကိုမေးမြန်းထားဆဲဖြစ်တယ်လို့သူကဆိုပါတယ်။အစ္စရေးစစ်တပ်ဟာအော်တိုဘာလ6ရက်နေ့ကစပြီးဂါဇာမြောက်ပိုင်းအထူးသဖြင့်ဂျာဘာလီယာ၊ဘိတ်လာဟီယာနဲ့ဘိတ်ဟာနောင်းဒေသတွေမှာလေကြောင်းနဲ့မြေပြင်ထိုးစစ်တွေကြဲကြဲပြန့်ပြန့်လှုပ်ဆောင်နေတာဖြစ်ပြီးဒါဟာဟားမတ်စ်အဖွဲ့လူပြန်မစုနိုင်အောင်တားဆီးဖို့ရည်ရွယ်တာဖြစ်တယ်လို့ပြောဆိုထားပါတယ်ရုရှားနိုင်ငံကော့စ်ဒေတာမှာမြောက်ကိုရီးယားတပ်ဖွဲ့ဝင်တပေါင်းဝင်းကျင်ရောက်နေတယ်လို့ပင်တဂွန်ပြောလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်ရှင်။ယူကရိန်းနယ်စပ်အနေကရုရှားရဲ့ကော့စ်ဒေတာမှာမြောက်ကိုရီးယားတပ်ဖွဲ့ဝင်အနေငယ်ကိုတပ်ဖြန့်ချထားကြောင်းနဲ့ယူကရိန်းတပ်ဖွဲ့တွေနဲ့တိုက်ခိုက်တာမှာအသုံးပြုမှုကိုစွန့်ရင်တဲ့အကြောင်းပင်တဂွန်ချစ်ဌာနချုပ်ကအင်္ဂါနေ့မှာပြောကြားခဲ့ပါတယ်။ယူကရိန်းတပ်တွေကဩဂတ်စ်လကလေးကမြေပြင်ထိုးစစ်လှုပ်ဆောင်ပြီးရုရှားပိုင်နယ် area စတူယန်မိုင်ပေါင်းရာကနန်းလောက်ကိုထိန်းချုပ်ထားတဲ့အဲ့ဒီဒေတာမှာမြောက်ကိုရီးယားတပ်ဖွဲ့တွေတပ်ဖြန့်ချထားတာကိုအမေရိကန်ကပထမဆုံးအတည်ပြုလိုက်တာလည်းဖြစ်ပါတယ်။ကတ်စ်အိုဘလတ်ဒေတာမှာမြောက်ကိုရီးယားတပ်ဖွဲ့အနေငယ်ရှိတဲ့အရေးအယောင်တွေကိုတွေ့နေရပြီးနောက်ထပ်ထောက်ကနန်းလောက်ကရောက်နေနေတာဒါမှမဟုတ်အကြခင်ရောက်လာတော့မယ့်အရေးအယောင်တွေရှိတယ်လို့ပန်ဒဂွန်စစ်ဌာနချုပ်ရဲ့ပြောရေးချုပ်ခွင့်ရှိသူဘိုဂျိုဖတ်ရိုက်တာကပြောပါတယ်ရုရှားကယူကရိန်းကိုတိုက်ခိုက်တာမှာဒီတပ်ဖွဲ့တွေကိုအသုံးချဖို့ဒါမှမဟုတ်ကတ်စ်ဒေတာမှာရှိတဲ့ယူကရိန်းတွေကိုတိုက်ခိုက်နေတဲ့စစ်စင်ရေးတွေမှာပံ့ပိုးပေးဖို့ဤရမကိုစွန့်ရင်ကြောင်းနဲ့သူတို့ကိုပဲပုံပယ်နေအသုံးချမလဲဆိုတာစောင့်ကြည့်ရအောင်မယ်လို့ဆိုပါတယ်နေတိုအကြီးကဲမာခရက်တာကလည်းမြောက်ကိုရီးယားတပ်ဖွဲ့တွေကတ်စ်ဒေတာမှာရှိနေတယ်လို့အရင်တနေ့ကပြောခဲ့ပြီးအမေရိကန်ကအခုလိုအတိမပြုခင်အချိန်ထိတပ်ဖြတ်မှုနဲ့ပတ်သက်ပြီးစိုးရိမ်မှုရှိနေကြောင်းသာအရင်ကပြောခဲ့တာပါလောလောဆယ်ရုရှားမှာမြောက်ကိုရီးယားတပ်ဖွဲ့ဝင်တထောင်လောက်ရှိနေတယ်လို့အမေရိကန်ကပြောပါတယ်ဒီတပ်ဖွဲ့တွေဆင်းလို့တဲ့အတွက်ပြန်လည်အနေနဲ့မြောက်ကိုရီးယားဟာထောက်လန်းရေးဂျိုးတွေကနေရေငုပ်သင်းမောတွေအထိစီးရင်းနှီးပညာတွေအပါအဝင်ရုရှားကနေလုံခြုံရေးအာမခံချက်တွေကိုပါရကောင်းရနိုင်တယ်လို့ကျွမ်းကျင်ပညာရှင်တွေကခန့်မှန်းကြပါတယ်ရုရှားနဲ့မြောက်ကိုရီးယားတို့ဟာယူကရိန်းပြည်ပခန့်အရေးမှာသူတို့ရဲ့နိုင်ငံရေးနဲ့စစ်ရေးမဟာမိတ်ဖွဲ့မှုအခြေအနေကိုတိုးမြင့်ခဲ့ပါတယ်။မြောက်ကိုရီးယားကနျူကလ িয়ার လက်နက်အစီအစဉ်တွေအတွက်နဲ့ရုရှားကနေယူကရိန်းကိုထိုးစစ်ဆင်မှုတွေအတွက်နိုင်ငံတကာရဲ့အရေးယူပိတ်ဆို့မှုတွေခံထားရပါတယ်ရှင်။ရုရှားတပ်ရှေ့ချီလာခြင်းတပ်အသင့်ပြင်ထားတယ်လို့ယူကရိန်းညင်လိုက်တဲ့သတင်းကိုဆက်ကြည့်လိုက်အောင်ပါ။ရုရှားကတပ်တူတူဖို့ရဲ့အချက်အချာဆယ်လိုင်းတူရီဒေတာကိုသိမ်းပိုက်လိုက်ချိန်မှာတက်တီတက်ရွှေအသစ်ပြင်ဆင်ထားလိုက်ပြီးလို့ယူကရိန်းကအင်္ဂါနေ့မှာကြေညာခဲ့ပါတယ်။တချိန်တည်းမှာပဲအမေရိကန်ကလည်းရုရှားရဲ့ကတ်စ်ဒေတာမှာမြောက်ကိုရီးယားစစ်သားတွေရောက်ရှိနေတယ်လို့ပြောရင်အင်အားထောင်ပေါင်းများစွာလည်းဦးတည်လာနေပါတယ်လို့သတိပေးခဲ့ပါတယ်။ရုရှားဟာသတင်းပတ်တွေအတွင်းမှာအရှေ့ပိုင်းဒိုနက်စ်ဒေတာမှာလင်းလင်းမြန်မြန်ပဲထိုးစစ်ချီတက်နေပြီးဆယ်လိုင်းတူရီကိုအပိသက်သိမ်းပိုက်နိုင်ပြီလို့အင်္ဂါနေ့မှာပြောခဲ့ပါတယ်။ဒီရက်ဒေတာခန့်မှန်းပြည်သူ 2,000 နီးပါးကလည်းရုရှားရဲ့ drone နဲ့ဒုံးကျည်တိုက်ခိုက်မှုတွေကြောင့်ထွက်ပြေးတင်းရှောင်နေကြပြီဖြစ်ပါတယ်။မြောက်ကိုရီးယားရဲ့စစ်တပ်နဲ့ရုရှားတို့ရဲ့ပူးပေါင်းမှုတွေကိုယူကရိန်းနဲ့အနောက်နိုင်ငံတွေဟာစိုးရိမ်ပူပန်မှုကြီးထွားလျက်ရှိနေပါတယ်။တင်းကွဲမြောက်ကိုရီးယားနိုင်ငံကတပ်ဖွဲ့တွေကရုရှားမှာရှိနေတယ်ဆိုတာကိုရုရှားရောမြောက်ကိုရီးယားကပါငြင်းဆန်တာမျိုးမရှိခဲ့ပါဘူး။နွေကလေးကယူကရိန်းတပ်တွေမြေပြင်ထိန်းချုပ်ထားရာကတ်စ်ဒေတာမှာမြောက်ကိုရီးယားတပ်အင်အားနည်းနည်းကိုဖြန့်ကျက်ထားတယ်လို့ပင်တဂွန်ကပြောပါတယ်။မြောက်ကိုရီးယားတပ်အင်အားထောင်နဲ့ချီပြီးအဲဒီမှာရောက်နေတယ်လို့ရောက်လာဖို့လည်းရှိနေပါတယ်လို့ပင်တဂွန်ကပြောခွင့်ရသူပုံမှုချုပ်ဘတ်ရိုက်တာကပြောပါတယ်။သမ္မတဗိုလ်လူဒီမာဇယ်လန်စကီကတောင်ကိုရီးယားသမ္မတနဲ့အင်ကာနေမှာစကားပြောဆိုခဲ့ပြီးနှစ်ဆိုင်စွာပူးပေါင်းဆောင်ရွက်ဖို့သဘောတူညီခဲ့ကြပါတယ်။ယူကရိန်းဟာမကြသေးတဲ့လတွေမှာအတော်လေးလူရင်းအားနေပါမှုနဲ့ရုန်းကန်နေရပြီးစစ်တပ်အစင်တန်းကိုဘလို့မြင့်တယ်မလဲဆိုပြီးတော့လည်းကောင်းစားစရာဖြစ်နေခဲ့ပါတယ်။စစ်တပ်အနေနဲ့နောက်ထပ်လူရင်းအား 36,000 လူသစ်စုဆောင်မှုစီစဉ်ထားတာကြောင့်ယူကရိန်းအမျိုးသားလုံခြုံရေးကောင်စီအတွင်းရေးမှူးချုပ်အိုလက်ဆန်ဒါလိုက်တီဗိုင်နန်ကိုလွှတ်တော်မှာအင်ကာနေကပြောခဲ့ပါတယ်။အဲ့ဒီလူသစ်စုဆောင်မှုဟာအချိန်3လယူရလိမ့်မယ်လို့ AFP သတင်းရင်းမြစ်တရက်ကဆိုပါရယ်ဒိုနက်စ်ဒေတာကအနီးနားကျေးရွာတချို့ကိုထိန်းချုပ်လာမှုကိုတွန်းလှန်ခဲ့တယ်လို့ရုရှားကပြောခဲ့ပါရယ်ဒိုနက်စ်ဒေတာကိုသမ္မတဗလာဒီမာပူတင်ကအကျိုးကျော်ဆစ်ဆင်နွှဲတဲ့2022ခုနှစ်နှောင်းပိုင်းမှာရုရှားရဲ့အပိုင်ဖြစ်အတည်ပြုပြောဆိုထားတာဖြစ်ပါရယ်အင်ကာနီကရုရှားကြေညာတဲ့နေမီယာရှိမှုဟာရုရှားရဲ့ခြေဆက်တွင်နောက်ဆုံးရှေ့တိုသိမ်းယူနိုင်မှုတရက်ဖြစ်ပြီး Evidat ကအမခန့်နေမီမှာယူကရိန်းခံစစ်
စီပြုလဲသွားတဲ့နောက်မှာဖေဗရူလာကစလို့ရုရှားရဲ့နေသိမ်းနိုင်မှုဟာအရှိန်ဟုန်ရလာခဲ့တာဖြစ်ပါတယ်။အော်တိုဝါလာတလရဲမှာရုရှားကနေမြေ488စတူရန်ကီလိုမီတာကိုချီတက်လာခဲ့တာကြောင့်2022ခုနှစ်မတ်လကစလို့စံချိန်တင်ဖြစ်ကြောင်းစစ်သုတေသနဆိုင်ရာအမေရိကန်အသင်းရဲ့အချက်လက်တွေကို AFP ရဲ့စမ်းစစ်ချက်အရသိရပါတယ်။ရုရှားသိမ်းနိုင်တဲ့နေမြေ3ပုံ2ပုံ324စတူရန်ကီလိုမီတာဟာဒိုနက်စ်ဒေသမှာရှိတာဖြစ်ပါတယ်။မြောက်ကိုရီးယားတပ်တွေဖြန့်ကျက်တာနဲ့ပတ်သက်လို့တောင်ကိုရီးယားသမ္မတယွန်ဆော့ယွန်းနဲ့ဆွေးနွေးခဲ့တယ်လို့ဇယ်လန်စကီးကပြောပါတယ်။ဒီနေ့နိုင်ငံနဲ့အတူနေတိုစီရဲ့မဟာမိတ်နဲ့အမေရိကန်ကောင်းဆောင်တွေကပါရုရှားစီကိုမြောက်ကိုရီးယားစစ်သား1000နီးပါးစီလုတာနဲ့ပတ်သက်လို့တက်လှမ်းနေကြတာဖြစ်ပါတယ်ရှင်းရှင်းလင်းလင်းကောက်ချက်ချနိုင်ပါတယ်။စစ်ပွဲဟာနိုင်ငံတကာအဆင်ဖြစ်လာပါပြီ။နှစ်နိုင်ငံပြင်ပထက်ကျော်လွန်လာပါပြီလို့တောင်ကိုရီးယားကောင်းဆောင်ကိုဇယ်လန်စကီးကပြောကြောင်းယူကရိန်းကထုတ်ပြန်ပါတယ်။ဇယ်လန်စကီးဟာသူ့ရဲ့အောင်ပွဲအစီအစဉ်ပေါ်မဟာမိတ်တွေကိုစီယုံဖို့အတွက်အိုက်စ်လန်နိုင်ငံစီကိုတွားရောက်ခဲ့ပါတယ်။သူ့ရဲ့အောင်ပွဲအစီအစဉ်ကတော့နေတိုးအဖွဲ့ရဲ့ဝင်ဖို့ယူကရိန်းကိုလက်ငင်းဖိတ်ခေါ်ဖို့ပဲဖြစ်ပါတယ်။ဒါ့အပြင်ပို့ပြီးတော့စီရီအကူအညီတွေနဲ့လေကြောင်းကာကွယ်ရေးစနစ်တွေအတွက်နော်ဒစ်ကောင်းဆောင်တွေကိုဇယ်လန်စကီးကမြစ်တာရက်ခံသွားဖို့လဲမျှော်လင့်ရပါတယ်။ယူကရိန်းအရှေ့ပိုင်းစီကိုထိုးစစ်ချိခဲ့တယ်လို့ရုရှားကမကြေညာခင်နိုင်ပိုင်းမှာယူကရိန်းရဲ့ဒုတိယအကြီးဆုံးမြို့ဖြစ်ပြီးရုရှားနေဆက်ကနေကီလိုမီတာ30အကွာကခါဂီဖ်မြို့မှာရုရှားရဲ့ဝေဟင်ပုံးကျဲမှုတွေကြောင့်လူလေးဦးသေဆုံးကြောင်းမြို့တော်ဝန်ကပြောခဲ့ပါတယ်ရှင်။အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး၊စက်သုံးစီဈေးနဲ့စောင်းစီဈေးနှုန်းတွေကိုတင်ပြပေးပါမယ်။ဒါတွေကိုတော့မစိမဝိုင်းတော်သားကိုမြတ်သူရာကစူးစီးတင်ဆက်ပေးမှာပါရှင်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလှယ်နှုန်းတွေကတော့ American Dollar ကို6កောင်စီတက်မှတ်စေ2100ကျပ်ပြင်ပပေါင်စေ4580ကျပ်စင်ကာပူ Dollar ကို6កောင်စီတက်မှတ်စေ1586ကျပ်ပြင်ပပေါင်စေ3440ကျပ်ဥရောပ Euro ကို6កောင်စီတက်မှတ်စေ2281.5ကျပ်ပြင်ပပေါင်စေ4960ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတက်မှတ်စေ 62.169 ကျပ်ပြင်ပပေါင်စေ 136.35 ကျပ်မလေးရှားတရင်ကစ်ကိုစစ်ကောင်စီတက်မှတ်စေ 480.55 ကျပ်ပြင်ပပေါင်စေ 1045 ကျပ်ပေါင်စေရှိပါတယ်ဖော်ပြပါငွေလဲလှယ်နှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်တယ်အသင်းတက်မှတ်စေ56,6518ကျပ်ပြင်ပပေါင်စေ64,000ကျပ်စကားပဲတစ်ချက်သားကိုရွှေကုန်တယ်အသင်းတက်မှတ်စေ53,6683ကျပ်ပြင်ပပေါင်စေ63,000ကျပ်ပေါင်စေရှိပါတယ်ဖော်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စက်သုံးစီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2,615ကျပ်ပရီမီယံဒီဇယ်တလီတာကို3,260ကျပ်အောက်တိတ် 92 တလီတာကို3,080ကျပ်အောက်တိတ် 95 တလီတာကို3,290ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါစက်သုံးစီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့ဆောင်းစီတပိတ်သားကိုစစ်ကောင်စီတတ်မှတ်စေ6320ကျပ်ပြင်ပပေါင်စေ1500ကျပ်ပေါင်စေရှိပါတယ်ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်တမျိုးစီမဘရိုင်တိုင်းမျိုးစီမပင်မသတင်းစီစဉ်ကိုတင်ဆက်ပေးကြတာပါကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာမင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေရှင်